ကောင်းစင်ကြီးနဲ့ကျွန်တော်တို့ထားတာရှိပါတယ်အဲ့ဒီကောင်းစင်ကတော့သူစမ်းတဲ့ကောင်းစင်တစ်ခုချက်ပါတယ်ဒီခြေထိနာထောင်ထားပါအတင်နှံမဟုတ်ပြီမေးချင်တာတည်းကောင်းစင်ကတော့ဒီလိုရှိပါတယ်ဝိညာဉ်သစ္စာအကျိုးမတ္တာယုတ္တဘူးရှိဆိုတာဖြစ်ပါတယ်ကြောပါဦးဝိညာဉ်သစ္စာအကျိုးဝိညာဉ်သစ္စာအကျိုးမတ္တာယုတ္တဘူးရှိမတ္တာချက်ဘူးလားမေးချက်ပါလိမ့်မှာပြရတယ်လေ ရောရောဝိညာဉ်သစ္စာအကျိုးတချို့ကယဉ်နေတယ်ဆိုတော့ဝိညာဉ်သစ္စာအကျိုးမတ္တာယုတ္တဘူးရှိဝိညာဉ်သစ္စာအကျိုးနော်နှစ်စတော့ဝိညာဉ်စုစုကြည့်လို့ကြောက်တယ်မတ္တာယုတ္တဘူးရှိတာလေဆိုတော့တင်းစကားကိုဒီနေ့ကျွန်တော်ဝင်ရပါမယ်။ဓမ္မရာဇဝင်တတ္တယ29အပိုင်ငယ် 300အပိုင်ငယ်29နှစ်ဆက်နှစ်ဆက်တစ်ခါရှိတယ်။300ဓမ္မရောက်တယ်အပြည့်အစုံနော်အထက်ကြီးဆက်ကိုအပိုင်ငယ်29နှစ်ဆက်နှစ်ဆက်တစ်ခါရှိတယ်။ဟုတ်ကျွန်တော်ရည်ရွယ်ပါ့မယ်ချိုးရမ်းမှာအေလိယားညွားပြီးညွားမှာရှင်းတဲ့လက်ထူးရဲ့နောက်ဆုံးတော့နှွားရှင်းတိုက်ကိုယ်တိုင်လိုက်တော့ရှာဖတ်တာအေလိရှဲကိုတွေ့၍အနာမယ်ရှောက်တင်တွင်မိမိဝတ်လို့သူ့ပေါ်မှာတင်ပြီ ဖယံအေလိရှဲကိုနှွားတော်ကိုတစ်ချာတွင်အေလိယာနောက်တော့လိုက်ရအချို့ဒီမိမာကိုနမ်းပြရစေလုံမိမာကိုနောက်တော့လိုက်ပါမည်ခွင့်တော်မည်အေလိယာကပြန်သွားတော့ငါဒီတင်နိုင်ပေလို့သူ၏တည်းဟုဆိုတော့အေလိရှဲကိုပြန်သွားရဲ့ငါတရှိကိုတတ်ပြီးမှငါသားကိုလည်းကျွန်တော်တစားတဲ့ပြုတ်၍လူများကိုချွေးနေပြီလုံမိမာအေလိယာထား၍အေလိယာနောက်ကိုလိုက်ရ လက်ထောက်ချင်ပြီအာမင်ပြီးတော့ချမ်းသာကျွန်တော်ထပ်ကြည့်ဖို့ကခုနကစကန်ကင်းဖြစ်တဲ့အခုအော်ဖတ်စကင်းဖြစ်တဲ့အခုစကန်ကင်းစတုထသာသောအခန်းကြီးနဲ့အပိုင်ငယ်တိကကိုစာပြီးတော့ကြည့်ဖို့ဖြစ်ပါတယ်ဓမ္မရာဇဝင်စတုထသာသောအခန်းကြီးနဲ့တိကကိုစာပြီးတော့ဖတ်ဖို့ဖြစ်ပါတယ်တစ်ချက်တော့ဖတ်ရအောင်ဒီမှာဒီတိုင်းကျွန်တော်ပြောပါမယ်ဖြစ်တယ်ဟုတ်ပါဘူးဆောင်းစေပြီးတော့ပါ ဘုရားသခင်ရဲ့လူတွေကိုဦးဆောင်ဖို့လို့ကမောရှိကိုခေါ်တယ်ဘုရားကမောရှိကို
moshi tengu lo nga khai na lo khai na lo ba lo ba wan da da me te ye nao ma nga mu ki u sa me ko yue ba lo de ka ma nong ye da yo shu no yo shu ku yue la pi lo moshi po ma shi de pai de chi ku ku ba ma de tayao shu yo shu ma chao ne moshi ne nga ku ba shi de ge lo ke ne ku ba shi me di lu su ni ku no te nga de di pi tha de khan na mi lo de po sao ya de lo ဘုရားသခင်ပြောခဲ့တယ်လေ။ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တဲ့အရာကပါလဲဆိုတော့ဘုရားသခင်ဒီကျွန်တော်များအားလုံးဒီမှာရှိတဲ့တွေကဘုလို့ကပတ်တော်တည်ပြီးတတိတော်ခါမှာကျွန်တော်ပြောလောက်70လောက်90မှာကျွန်တော်တောင်းဆုံးနေကြပါ့မယ်။အာမင်။အာမင်။ယေရှုနာ။ယေရှုနာ။အဲ့ဒါဆိုတော့ကုမိသားစုပေါ့နော်။အာမင်။ယေရုရှလင်မြို့မှာစတော့ပြောလို့ပြောရတယ်မဟုတ်လား။ကျန်စားတာ။ယေရုရှလင်မြို့မှာစတယ်ဆိုတော့နော်။တချို့ကတော့ယောက်ျားတိမဲ့ဒီမှာကောင်းဆောင်မရပါဘူး။မိမခိုင်ကြရတော့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အာမင်ကြည့်ရတာ။တချို့ကတော့မဟုတ်ပါဘူးနော်။ကောင်းဆောင်ဆိုတဲ့ခါမှာကိုယ်ချက်ကြလို့ခိုင်းတယ်ဆိုတာကိုသူကလီဒါဆိုတဲ့ servant leader ဖြစ်ရမယ်။အာမင်။အစေခံတော့ကောင်းဆောင်ဖြစ်ရမယ်။ဟာလေလုယာ။ကောင်းဆောင်ပြီးတော့တစ်ခါလေးနဲ့ညှိုးညိုးလာနေလို့ပါဆိုတဲ့ကောင်းဆောင်ပြုဖို့ဘုရားအလိုရှိဘူး။ကိုယ်ကိုယ်တိုင်စတင်ပြီးတော့လှုပ်ဆောင်တဲ့ကောင်းဆောင်ဖို့ဘုရားကိုချင်တာဖြစ်တယ်။အာမင်။တဲ့ဘုရားရှင်အိန္ဒိယတင့်ရဲ့ခြေခုတော့ဟိုမကောင်းကင်ဘုံကိုတင့်ကအရှင်သာသာခေါ်တော့မယ်ခင်ဗျားရဲ့တန်ဖို့တော့ဗီဇာကုန်တော့ဒီတဲ့နေဝင်တော့မယ်ဒါကြောင့်နောက်တစ်ယောက်ခင်ဗျားကိုပဲဥဆောင်တတ်တဲ့တယောက်ကိုရှာဖို့လေဒါကြောင့်ဣတိလလူတွေထဲမှာသွားရှာပါလို့ပြောတော့ပေါ့ဘုလိုပဲရှာမှာပါလေသွားပြီးတော့ဘုမတော်ထိုင်းတိုင်းမှာရုပ်ကြောင့်လို့ရတဲ့ဒီထဲကိုသွားရှာပါလေအာမင်အဲ့ဒီတော့တယောက်ဆိုတော့နောက်မှာပြေးလိုက်ရတယ်အဲ့ဒီတယောက်ကိုတော့လုပါတယ်ဒီမှာမရှိဘူးနော်အာမင်အဲ့တော့အိဒီယာလည်းပဲအခါတဲ့သူ့ကိုလုံကြီးတဲ့ဆက်လာပြီးတော့လမ်းလျှောက်လာတယ်နောက်ဆုံးတော့လမ်းဆုံးသွားပြီနောက်ဆက်တက်ဆရာဆိုလို့ကတော့တောင်းပဲရှိတော့တယ်ကိုတော့လူမရှိတော့ဘူးဘုရားဆက်သွားပါအာမင်အခါတည်းကျွန်တော်အချိန်နဲ့ကြည့်တယ်ဘယ်မှာသွားရမလဲဘလို့လို့ရမလဲကိုတော့အချိန်ရေမပြီးတော့ဘူးလို့ပြောတယ်ဘုရားသခင်ကအချိန်ရေပြီးတာမပြီးတာပေါ့ငါပြီးတာဖြစ်တယ်ဟာလေလုယာဒီနေ့ဘုရားသခင်ခိုင်းတယ်ဆိုရင်သွားတာသွားလိုက်အစီပြေသွားမယ်ဟာလေလုယာဘုရားသခင်စီလို့လဲဆိုရင်ပြောတာပြောလိုက်အာမင်ဟောတာဟောလိုက်လှုပ်တာလှုပ်ရှိလိုက်ဘုရားရှင်နမိတ်တနာအိထဲမှာမြင်ရမှာဖြစ်တယ်အာမင်အေလိယားကလူမရှိတော့လက်တွင်းပြင်တယောက်ကကိုတော့လူမရှိတော့ဘယ်မှာရမလဲဆက်သွားတယ်ယုံကြည်ခြင်းနဲ့ဆက်သွားဘုရားသခင်ကလူကိုခေါ်တယ်ချစ်ပီတာမဲ့ပီတာမခေါ်ဘူးအရင်တော့အင်းချစ်ပီကလည်းခေါ်ဆုံးတဲ့ခါမှာတော့တမညလုံးမရှိတဲ့ကလေးလေးတိုက်ခိုက်ပြီးတော့တင်းလိုက်တဲ့ချစ်ကိုပခါတဲ့ချောက်ပြောင်းဘုရားသခင်ကကောင်းကင်တမန်လေးနဲ့အားလုံးပခါတဲ့တမညလုံးမုတ်ချတယ်ကောင်းကင်တမန်အားလုံးမုတ်သွားတဲ့ခါမှာဘာဖြစ်လဲရီခဲပြင်းကြီးဖြစ်သွားတယ်နိုင်တယ်လားအဲ့တော့ချောက်ပြီးတော့ပြင်းဖြစ်ပြီးတော့အဲ့တော့ပခါတဲ့သွားကြတယ်နော်အဲ့တော့သူတို့ကတက်တာကရမ်းမှုနဲ့ပြီးတဲ့ခါမှာဘုရားသခင်အရာခတ်တဲ့လို့ပြီးတယ်။ဒါမှမနစ်ပေါင်းနောက်ဆက်40ကျော်လာတဲ့ခါမှာဘုရားသခင်ခန္ဓာပြုတော်တော်မယ်ဆိုတဲ့ခါမှာမလုပ်တော့ဘူး။တညလုံးလေးမထိုက်တော့အခုဗရိဒိတောင်ချမ်းဣဗရာဟိမ်ပြီးတဲ့ခါမှာဣဗရာဟိမ်ရင်သွားတင်းတို့ယောရာမြစ်တိရှာနေတဲ့ဟာကိုနင်းချိလိုက်နင်းလိုက်တဲ့ခါမှာခြေတမ်းနဲ့ရေနောက်ကလည်းဆုပ်တယ်။အာမင်။အာမင်။ဘုရားသခင်ကျွန်တော်များကိုယုံကြည်စိတ်ချဖို့ယုံကြည်ခြင်းနဲ့ခြေနံနဲ့တောင်းဆိုတဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။အာမင်။ယုံကြည်ခြင်းရှိမှသာလို့ကျွန်တော်ခြေနံနဲ့ပါဖြစ်တယ်။အဲ့ဒီနမ်းမှတောင်းရင်ဘုရားသခင်နမိတ်တနာမြင်ရမှာဖြစ်တယ်။သူဒီတော့မှဒီနေ့ဘုရားသခင်ကကျွန်တော်ယုံကြည်ခြင်းကိုတောင်းဆိုတယ်။အေလိယားကဘာလဲ။နောက်ဆုံးမှာဘာမှမရှိတော့ဘူး။ဟိုအဝေးမှာလမ်းပြနေတော့ညောင်များစွာလို့ကလက်ထူနေတာပဲ။မြန်မာစမ်းစာမှာနွားမရှင်းဆိုတာဘယ်နှကောင်းလဲ။စေကောင်။မှန်လား။အရှင်မဘယ်ကောင်းလဲ။တပါ။အရှင်မလူတယောက်ကဥဆောင်လဲဆိုလူကနေရောက်လဲ။ငါရောက်။အင်္ဂလိပ်ကျမ်းစာထဲမှာကြည့်လိုက်ပါ။အခုချင်းချင်းကြည့်လို့လည်းရတယ်။ဆက်မရှင်းနဲ့အင်္ဂလိပ်ကျမ်းစာထဲမှာနော်။အဲ့ဒါကြောင့်အဲ့ဒီပုံမှာတော့ပြဿနာမရှိပါဘူး။ဘာသာပြတဲ့သူကပဲဟာမှန်တယ်မားလဲဆိုတော့ရှိပါရှိနိုင်တယ်။ဒါပေမဲ့အထူးကရေးချီတာကပါလေ။နွားရှိရေးချီတယ်။အာမင်။နွားရှိရှိရမယ်။လဲချွေရမယ်အဲ့ဒါဒီအရေးကြီးတယ်နော်ဘယ်နှကောင်ရှိတယ်ဆိုတာအရေးမကြီးဘူးအာမင်ကျောင်းစင်တာကဘုရားသခင်ကလူကိုခေါ်ပြီးဆိုရင်သူ့မှုတော်တော့ခေါ်လို့ဆိုရင်အဲ့ဒီတော့သူ့ကိုခေါ်ဘူးအာမင်အ
้งอีร้องอินฟอร์นาก็ตัวนี้มาลุชชั่งไม่นั่งพอเลยเนี่ยว่าคลีนีโมรุเทียร์เป็นคนดูแลคลีนีไม่ได้จันทร์เนี่ยมาลุเอ็งอีร้องอินฟอร์นาแต่มาโนรีพอเลยชิมว่าเนี่ยลงไปกุญแจไม่ยากแต่เป็นมาเอ็งไปกุญแจเลยชิมว่ามาเก็บยืนยันตรงใจอเมนยืนยันในเรื่องพยานที่มันตรงอเมนมีนาบุตรที่ชาติที่อาเมนเลยด้วยเดี๋ยวไปถามดูว่าสิ่งที่เราชุดน้องคนนี้มีจังชุดคนเราเยอะเลยสุดเลยชุดนี้เนี่ยคือน้องสมมาชิมาเจเนซูกันเองอะอะไรปองน้ำใช่ไหมปันชิมใช่ไหมปันชิมแล้วก็เลยชุดนี้อะไรเนี่ยพยายามที่ตัวอะไรมาตัวสุดเลยมาอันนี้เลยน้ำมันยาวมากเลยพยายามที่จะไอ้นี่น้ำส้มอะไรมาต้องยิ่งชิมเองง่ายดูดีแต่ต้องยิ่งชิมแล้วเมื่อฉันสายไปฉันสั่งสับปะรดเลยเอ็ดิเชการ์โร่ขนาดตัวช่อระดับหัวบุบนี่เราเสกยานเชื่อไม่หมดเลยหัวบุบอาเมนฉันรู้ขั้นช่อสุดก็ได้เลยหัวบุบอะไรจะมียานอยู่ในตัวเองต้องเชื่ออาเมนว่ายานนี้ฉันรู้เลยต้องอยู่ไหนกันเลยอาเมนอาเมนอะไรเนี่ยไอ้ที่น้องสุภาพบุรุษนี่ยังไม่รู้กับที่ไหนง่ายไปกินชิ้นสุดสุดแบบเดียวอันนั้นเนี่ยที่อยากติดต่อพี่เราอันมาเลยตรงนี้เราตู้บอลลูนเย็บปีไรเนาะตู้บอลมาเต็มชิ้นชิ้นไอ้บอลลูนเนาะเอ็นดิเชียร์อะไรเนี่ยฮะนั่นเราอ่านเชิญแม่ดิฉันขอบคุณจ้าสาวที่มาดีนะเนี่ยบอลลูนโอเคเลยเดี๋ยวชิ้นไรเนี่ยทำมาอัมรีเชื่อแล้วว่ายันเทปว่าตอนเอ็กซ์ไซต์ตอนมาเป็นไงอีดีล่ะทำไมงานเราไอ้ยันอยู่เดียร์เนี่ยเอ็ดดิอาการุ่นเล็กเพิ่มมาลาบีเนาะตู้ลาไปเดี๋ยวคุยได้คำว่าช่างมันตาตัวเลยอาเบลุยาอาเบลุยาพยาคันเดสิพี่จะตามเทมาเวลาเวชินเนาะตัวเบลุยาพยาพิงกุศลพิมพ์มาจะได้อาเบลุยาพยาที่เห็นอยากจะเทมาเนี่ยพยาพิงอาเมนพยาชิมาเนี่ยชินเนาะเด็กก็คุ้มชิมุอาเมนแล้วพยาที่อันนั้นชินเนาะเด็กก็คุ้มชิมุแล้วจุดยังมาเสียมาเรียกตัวจ้าเลยพยาที่ชิมาเนาะลูกกับเซจโจ้เต็มเลยอาเมนบางลูกกับพยาอันนั้นพยาพิงเนี่ยตัวชิมุอาจารย์เสร็จเดี๋ยวตัดอีกเป็นชั้นคลีรีดีเป็นอาจารย์เอวิเชียร์อาจารย์เนี่ยนะคุณเราพาตาโบเล่คุณเราพาเกลี่ยอาพาตาโบเล่คุณเราดูมาแล้วท่านสมิญจุนอ๋อเองเนี่ยพี่น้องที่บอกว่าวันนั้นไปยาสิวตอนนั้นสไปยาสิวชีวิตเราชีวิตเราสักกะชิบไปเราเจริญกันแล้วตัวถูกไหมตัวเลี้ยงจนท่านเนี่ยน้องตั้งชีวิตขอลาเลยพี่เด็กมาเลี้ยงจนตั้งสามีกูตั้งขาเลี้ยงครบเจ็ดปีโดไอ้พี่น้องกูตั้งพี่น้องมานะกูตั้งไว้เลยสามีกูเชื่อมันไต้หวันลงขอบิลล์มาสเตอร์ขอบิลล์ชิมชิมว่าพูดเองดีนี่ก็สามีเราเดดิเคชั่นจิตน้องอัตตาลูพยายามที่จะต้องอยู่น้องเมย์สุกิโร่ลงว่าสักการะที่เดียร์อาเลบุยาอาเลบุยาเดี๋ยวนี้จิตน้องเราบุญพยายามที่จะขอบิลล์ที่เดียร์ตุ้มมูรอดเลยไอ้ลูกพี่เราทำมันจะชุบรอดเลยฮ่าด้าสุยินจิตน้องเราก็เชียร์เรามาลาสุราลิชิเลยมาโอ้เต็มลูกสามเดียร์มาพยายามที่จะต้องอยู่ชิมที่เดียร์อาเมนเต็มบาร์ลูกที่เรกิสามชิมเอ็มดีพอมาพยายามตุ้มตุ้มที่ฉันติดกูพูดสัมผัสนี่นะเด็กอเมนเอ้าเนี่ยตุ้มก็เล็กชอบเช่นอะไรเอ็ดดี้อะไรเนาะเป็นกูไก่เนี่ยดูเช่นอะไรกูยิ้มไปเนี่ยดูเช่นอะไรน้าเราพยายามยังไงเอ็ดดี้อะติดกูงานนี้กูเนี่ยขอร้องเลยกำกินมีมีเนี่ยท่านเนี่ยขอร้องเลยดังนั้นยิ่งละกาละก็ใช่ยังยิ่งละกาละเนาะยิ่งกำลังพูดอังกฤษยิ่งละกาละเนาะเชื่อว่ายังว่าเย็นก็เลยพอเลยนะโอเคยี่ละกาละเลยพอเลยยี่ละกาละสุดาละเอ็งเลยก็สุดยอดเลยสุดยอดเลยแบบไซค์ก็น้องที่เราไวน์เนี่ยน้องไวน์เนี่ยนะสมมติชีวิตเราปั๊บเลยดีแค่สนามที่เราเลยสุดตายปั๊บเลยก็มาบางคนเลยตายปั๊บเลยโอ้ยังตัวเราบารุมาสุดตายปั๊บเลยเราเกี่ยวกับสิ่งที่มีบุรุษเกี่ยวกับอะไรฮะตายปั๊บเลยมีอาชีพปั๊บเลยสุดเลยที่ยังละตายปัดเลยสุขีไม่ยอมบุรุษเป็นไปยอมเนาะฮะทีนี้เราตายปัดเลยพลาดเลยสุนะสิ่งที่บุรุษเราเจอแล้วอาจารย์กีรุการสุนะตายปัดเลยบอกว่าแต่ชุดน้อยยังจีดูดีแต่ชุดน้อยดูเงี้ยดีแต่ชุดน้อยยังจีดูดีแต่ต่างกันมาตัวแต่กูเข้มตะขาเลยตะขาบอลเกมจีเลยมิชิคันเลยน้ำตาลเก็บแต่ละมิชิจันคันเลยไอ้ที่จานเลยมาเป็นรถที่ก้าวเลยมิชิโอ้จริงจริงคันเลยเอาเสียเลยจังเลยชิบไปเลยเอาเสียเลยจังเลยชิบไปเลยเอาที่มึงต้องติดชาร์ลกูเจอเลยนะตายปั๊บเลยเนี่ยบอกว่าอะไรมาที่มึงจะยังก่อนเลยทำมา
ေရီယာအဲ့ဒီရှင်တင်ဒီမှာနေခဲ့တော့ငါတို့ဘုရားပြည်ကဘက်ထယ်ကိုခေါ်တယ်ဘေဒလာကိုခေါ်တယ်အဲ့တော့ကျောင်းဒီဂီလ်ကမ်မှာပဲနေခဲ့တော့ဘုရားပြည်ကဘာကိုရုပ်တည်းခေါ်တာတင်တယောက်ထဲမှာချန်ခဲ့မှာကြောက်စရာကောင်းတယ်လို့ပြောတော့မဟုတ်ဘူးသာဝရဘုရားအသက်ရှင်တဲ့အတိုင်းကိုရောအသက်ရှင်လို့လေကိုရောလည်းကျွန်တော်ခေါ်ရဘူးအဆုံးထိလိုက်ပြီဟာလေလုယာဘုရားအဆုံးထိလိုက်ပြီဘုရားအဆုံးထိလိုက်ပြီဘုရားသခင်ဆီလုယာဆီပါကျွန်တော်အဆုံးထိလိုက်ပြီဆိုတော့စက္ကချင်းပြုကျွန်တော်ရှိရပါတယ်ဟာလေလုယာအာမင်ဒါကတည်းကကျွန်တော်မဖြစ်ချင်တော့ကိစ္စတွေမှာဘုရားသခင်ပို့ဆောင်တတ်တယ်မလုပ်ချင်တော့ကိစ္စတွေလည်းလုပ်ဆောင်စေတတ်တယ်ကျွန်တော်ဆိုတော့တော်တော်များများအရာတွေပဲအခုကျွန်တော်ဟောပြောနေတဲ့အရာတွေကျွန်တော်အခုအမှုတော်ဆောင်ရတာကျွန်တော်လုပ်ချင်တော့မလုပ်ပါဘူးကျွန်တော်လုပ်ချင်တာဒီမှာဘောလုံးကချင်တာအိုင်းကစားချက်လူပြောင်းဆယ်တော့ခါတော့မဟုတ်ဘူးဒီကံတည်းလည်းအားပါဘူးအဲ့ဒါမျိုးကျွန်တော်ကညှောက်ပါတာပါခဲ့ဒါမှမဟုတ်ဘုရားကအဲ့ဒါတော့လည်းအဲ့ဒါပဲပိတ်ထားလိုက်ဆိုရင်ကျွန်တော်ဒီဘက်ကိုရောက်လာမလုပ်ချင်လုပ်ချင်တဲ့ဘုရားကငယ်ခိုင်းလာတခါတည်းဒီကိုဖြစ်ချင်တဲ့ကိုယ့်ရဲ့ဝါဒနာမှလည်းဖြစ်ချင်မှဖြစ်မယ်တချို့လူတွေကဝါဒနာအရဘုရားကခေါ်တော်တဲ့ခါမှာချီးကျူးလို့ချီးမွမ်းပြပါတယ်ဟာလေလုယာကျွန်တော်ဆိုကျွန်တော်ဝါဒနာပိုင်းမှာပေါ့မယ်ဆိုတော့ဘယ်အချိန်ရောက်သွားမှလဲလို့မသိဘူးနော်အဲ့ဒါကြောင့်ဘုရားသခင်ဒီဘက်ပဲကောင်းတယ်ဆိုပြီးတော့ကျွန်တော်ဆွဲခေါ်တာ။ဒါကြောင့်တခါတည်းဘုရားသခင်ခေါ်တဲ့နေရာမှာကျွန်တော်မသွားချင်ဘူးမလို့နဲ့ဘုရားသခင်ကလေယောနာကိုလိုက်တတ်တယ်နော်။ယောနာကမသွားချင်တဲ့ကောင်မှတခါတည်းချမ်းသာတဲ့ကြောင့်ဘုရားကဗာတဲ့လိုက်တယ်။နာခြင်းနဲ့လိုက်တာနော်။ဂျီကိုမုတ်လိုက်တဲ့ကောင်မှခါရဲလိုက်ကြတာနော်။ဒါယောနာကငါ့ကြောင့်ပဲဆိုပြီးတော့တခါတည်းခုမစင်းဘူး။ဘာလို့လဲ။ငါ့ကိုရေချက်တော့ပြချပါ။ तू တည်ဖို့ရင်ဘူးများဒုက္ခရောက်ပါလိမ့်မယ်။အဲ့တော့ဒီစိတ်ပေါင်းတာအဲ့တော့ဒီစိတ်ထားကြည့်စမ်းနော်အဲ့တော့လေဒီကောင်မမနေနိုင်ဒီလူကောင်ဆိုရင်အတိတ်ပဲကပါလဲဆိုတော့တိုင်ပတ်နေတဲ့ဘဝသူ့သက်ချင်းမရှိဘူးဒီတိုင်းပဲဖြစ်နေအဲ့ဒီဘဝကိုမလို့ရှိဘူးအခုဘုရောပဲဘာပါဘယ်ချောင်းပါဘယ်ချောင်းပြောကြည့်အောင်ဘယ်ချောင်းဆိုပါလဲဘိတလာဘုရားမနေဘိတလာဆိုပါလဲဘယ်ချောင်းโอเคအဲ့ဒါတိုင်ပတ်တယ်လို့ပြောတာ။ဒါတော့ဆောပါတယ်ပြည်သလား။ဒါတော့ဆောပါတယ်ပြည်သလား။တိုင်ပတ်တယ်လို့ပြောတာ။အဲ့ဒါကြောင့်အဲ့ဒီတိုင်ပတ်တဲ့ကဘုရားနဲ့ဖြစ်ရမှာဖြစ်တယ်။အာမင်။အဲ့တော့လေဘယ်ချက်ဘယ်ချက်ဆိုပြောစရာကောင်းတာပေါ့။ဘယ်ချက်ဆိုတာ House of God ။ဘုရားရဲ့အိမ်တော်။ဘုရားရဲ့အိမ်တော်မှာဘာလုပ်လဲ။ဒီမှာချုပ်ချင်းဝင်နေကြတယ်။ Hallelujah ။အသိခံကြတယ်။အာမင်။ဘုရားရဲ့နှုတ်ကပါတော်လေးစင်ချင်တယ်ဒီမှာအခုတို့ကအောင်စီတယ်ပေါ့။ဘယ်လိုပြောစရာကောင်းလဲ။အဲ့ဒီရှေ့ကအဲ့ဒီညချင်းတော့အရင်ရောက်ချင်တယ်ကိုတော့မိုက်ကိုလိုက်တယ်လို့ပြောတယ်ကောင်မ။အဲ့ဒီအဲ့ဒီရောက်တာအဲ့ဒီရှေ့ကတော့မိုက်ခဲ့တာဆို။အဲ့ဒီဘက်ထဲဆိုတဲ့နေရာမှာရောက်သွားလိုက်တော့ဘက်ထဲကဘယ်သူတွေရှိလဲ။ Prophet တွေရှိတယ် Pastor တွေရှိတယ်ယုံကြည်သူတွေရှိတယ်။အဲ့တော့အဲ့ဒီလူတွေကလည်းအဲ့ဒီရောက်မရောက်ချင်ကြတဲ့က Prophet ရောက်ပြီးတော့အဲ့ဒီရဘုရားတွေခေါ်တော့မယ်ပြီးတဲ့ကောင်။အဲ့ဒီရှေ့ဒီမှာမှာတော့နေခဲ့ပြောစရာအရင်ကောင်းတယ်။အာမင်မြေပေါ်တော်ချင်းမှာဆိုတဲ့ချင်းဒီဆုလို့ရတယ်အာမင်အာမင်ဟိပရောဟေအမျိုးဆိုတဲ့ဆုလို့ရတယ်အာမင်ဟာလေလုယာအဲ့ဆုတူစီအောင်တဲ့အင်းရှင်ဒီမှာနေခဲ့လို့ပြောတာအင်းရှင်ပါဆိုတဲ့နှုတ်ဖေးအာမင်တခါတည်းဆုလို့ဘုရားကနေခေါ်ခြင်းနဲ့မှာကြွားလိုက်တာတချို့တော့ဒီကလေးမိသားစုကကျွန်တော်ဆိုကျွန်တော်မိသားစုကသဘောမချဘူးကျွန်တော်တို့တော့ဆိုရှင်တို့မလုပ်လို့ချင်လို့တို့ဆောင်တယ်ပြောပြတယ်နဘူကတော့အမှုတော်မဆောင်ချင်ဘူးအမှုတော်ဆောင်ဖို့လုပ်တာကဆောင်ပေးတယ်တကယ်ဆောင်ပေးအဲ့စကားလာလိုက်ပါမှာဒီကောင်ကဖြေလို့လက်ထောက်အဲ့တော့ကျွန်တော်ဖောင်းပြောင်းလို့တော့ဆက်ကစက်တဲ့ပါမှာလေတရားစီရင်မှုတော်ဆောင်ဖို့ပဲကျွန်တော်ခေါ်အဲ့တော့ကျွန်တော်ဘုရားဆက်ကတခါတည်းကျွန်တော်ဆက်ကချင်းပေါ်မှာလူတွေကကြည့်ရတာလည်းရှိတယ်အားမပေးဘူးအဲ့ဒီရှင်ကလည်းရတော့တဲ့ prophet ကိုလည်းငါပြောတယ်ဒီမှာနေတဲ့ခင်ဗျားတို့ခင်ဗျားတို့ကိုလည်းတော့မယ်ဘုရားသခင်ဘယ်ကနေခေါ်မလဲမသိဘူးဒါကြောင့်ဒီမှာပြောစရာကောင်းတယ်။ဘုရားရဲ့အိမ်တော်မှာချီးမွမ်းကြမယ်၊ပူပွဲကြမယ်။အာမင်။အာမင်။တခါတည်းလေးလုပ်ရလေတဲ့ဆရာလေးကြားမွေး။အာမင်။ပြောစရာကောင်းဖို့ဒီနေရာမှာအဲ့ဒီရှင်းနေရလို့ပြောရခါ။ဟုတ်ပါလေ။မျက်မှောက်ပေါ်ထဲမှာအရှမ်းတော်လေ။ဒါပေမဲ့ကျွန်တော်ကိုစည်းသားမယ်။ကျွန်တော်တခင်ရဲ့နောက်ကိုအဆုံးထိလိုက်လို့ကျွန်တော်ဆက်ကပ်ထားလိမ့်မယ်။ဟာလေလုယာ။အဆုံးတန်ကြီးကိုကျွန်တော်ဆက်ကပ်ထားတာဖြစ်တယ်။ကျွန်တော်ရဲ့မျက်စိရှိမှတခင်ကိုခေါ်တော်လာမယ်မြင်ချင်တယ်။အာမင်။အဲ့ဒါနဲ့ prophet တွေလည်းရှက်ပြီးတော့ဧလိယားကဒါဆိုမှတ်ခဲ့ပါလားဒါဆိုပေတော့မလုပ်ဘူးလို့ခြေခေါ်သွားတယ်အာမင်ဘယ်ထက်ကပါလဲဘုရားဘုရားရဲ့အိမ်တော်မြတ်မောက်တော်နော်အ
然后清完净土归清净地的你呀，你要不洗的脸，就是要健康。有基督的臭大的，把你娘来说回来，那电脑会干的，两个人拉的。你要不天放闲坐的，那你要不坐的，那恰到你要的就是地地火路干，不要不洗的脸，阿门。再给我们明天都明天都比他要先讲的，一定要有少少的保护。哎，你明天都要讲的，都得把我们为庙给到老家里打阿龙的，明天点地老的他们阿龙的那边我们打牌。不要过来搞我，干嘛要联系你了？不要被我赖逼了，人家不收礼物，哎，你千万不要这样啊！我还给你兄弟的说，不要过路的，不要搞被差别的，就路就路的，明天都不要被，我龙的这边兄弟少少的做啥的，少少买吗？那少少买。马上上来的人，马路边的时候，马上上来的人，给人出价的。这牙签人呢，不带来东西吧？安尼样样的。这牙签我们路上得意的，俺老公这牙的都钱的。今天我讲，我讲买小的，咱们买不了。俺那讲这牙的，讲就是说，你没买到那么漂亮，那么年糕的，但把你的多少钱都没买到那么高收的，阿妹。当每天你思考的尽量过路啊，不要那样路面的路不辛苦，阿门，不要，满足你的空地吧，阿门。这个学啊，这个学嘛，对不对？古罗贝多嘛的，杰里科，对不对？杰里科，杰里科是啥嘛的？是啵 ？Place of Breakdown， 了解啊？下头再没 ？Place of Breakdown， 了解？难道为了不迷失到那样？不是你这样好，那么好嘛？前面说的，当天嘛，比如个辛苦到那个嘛，但心中常常想的，但心也常常想，但心也常常嘛，难道不会迷失呀？不要你给俺拉路，喏，人家那包下来，把你白衣服衣服迷失呀？你说，不要你给过来，你啥时候给他？俺拉讲，因为告诉人家，人家昨天嘛表扬那么多，俺们人家昨天。不要的钱不把钱钱的多，既然难为了，既然那个难过的路啊，多难辛苦，啊，你别上班去了，阿妹对呀。明明一个大姑要嘛看见生的，快点，太麻烦，真的你太麻烦，对呀，你说，这一个大姑啊，得先钱的多，得先多完了，辛苦多钱的不要的多，钱该要没有，阿妹。那叫明明一个大姑不要的钱，不是该要没有，不嘛。我本来是阿边不要，不要那个，只有来看那宝贝的。不要那个罗钱的，不如那个八文钱不要了的。阿门。哎，你说啥？你干嘛来不念经？白天嘛来不念经？这位空嘛不罗那是气冷冷的，开开眼来光的，了解哈？开开眼来光的，当时我的故乡来乐山的，阿来不要。开开江南罗来不罗那是那边，明明也那个大路，不要那个都不少的，是不气冷冷的。伊里亚人嘛，拉伊罗，拉顺拉伊罗，伊罗，杰里科也话，都钱来安的，阿妈他妈强大的。阿拉的杰里科也话的嘛，伊里学伊嘛的伊罗，不亚的嘛，我做人，我这个搞的天无不平。那种伊嘛的伊罗的嘛，伊里学，他话不亚得行的无的，古罗得行的，其中的古罗不好呀，古罗做人多嘛好啦。但是你有人进来没有过来看吗？伊利亚跟伊利亚打的那个，那要打有人去打架的，有人对呀吗？有人。Jordan。Jordan是哪个？英国人嘛？哪个？第三代都对不呀？了解啊？第三代 ，Saint Esprit， 对呀吗 ？Saint Esprit。那么我们第一代就是罗德 ，Next Generation 都对不对？啊？阿拉们 Jordan 多没？谁不想嘞？那你叫他干什么嘞？一个人年纪嘞，俺们这个老伯嘞，都一个些个一些年纪了。把别人说，一个呀，不要听外地的姑娘批评。那像不要听八零老老伯嘞，俺目的不只是年年纪嘞。阿门，对呀，阿门，对呀。就该多谁不多啥？不要听老伯那没得干，我年纪老都听不。不要听要买个钢琴琵琶声。阿门。只能阳光嘛，你来嘛，就看你那边。也是为了他们穿的鞋。阿妈说：“你那天那晚路没到，等的呀，等的呀，都是三点，你那都没。阿路都没干嘛？是呀，这样吧，走了。有眼的，他们阿路有几千块，阿难过。阿天那嘛，把这个老古巴的出来，阿古巴老亚的，阿古这种这样没亚路，没亚路，那么啥都没亚路是啦，有几千块好过。就那身上的，不打牌的是要多少？不打牌，有几千数啦。”
ခုရုပ်ပြန်စတော့မယ်မနဲ့ပြန်သွားတော့မယ်အခုဥပစာ35ပြားမှမရှိဘူးဒါပေမဲ့ပွားရတော့မယ်ဘာပဲဖြစ်ဖြစ်ပွားမယ်လာနန်းစင်မရှိဘူးဆိုချီချင်သွားမယ်အဲ့ဒီလိုမျိုးကယုံကြည်ခြင်းတည်းတယ်ဟာလေလုယာဘုရားသခင်အလုံးလုံးချင်းသောပုံစံအဲ့လိုမျိုးဖြစ်တယ်ပြီးတော့ဥပစာကတိတ်တရားဖြစ်တယ်ဒါပေမဲ့ခုမှငွေမရှိဘူးခုမှငွေရှိတာ70တော့ရှိတယ်ဒီ70တဲ့ဘယ်လိုတဲ့တရက်တဲ့ပုံမှာဘယ်လိုလုပ်မလဲအဲ့လိုဆယ်သိက်ကနေခါချီလာနေတာကိုဟောယုံကြည်ချက်လို့ခေါ်တယ်အဲ့ဒီဆရာပြောတာဟာဟုတ်သားပဲဆိုရင်ကျွန်တော်လည်းပဲသွက်ပွင့်သွားတယ်ဟုတ်သားပဲကျွန်တော်တို့အရင်တုန်းကအမှုတော်ဆောင်ဆောက်အဲ့လိုပဲလုပ်ခဲ့တယ်ဆရာယုံကြည်ချက်ဆိုတာပဲအဲ့လိုဆောက်ရတဲ့ခါမှာကျွန်တော်ဆုလက်တော့တယ်ဘုရားကိုညော်လေဘယ်သူကမှမပြောရဲဘုရားတကယ်မှဘောပွေရအဲ့ဒီအချိန်မှာမမြင်ဘူးတဲ့လူတွေကပို့တယ်အလုံးတွေလည်းလာပို့တယ်စားစရာလည်းလာပို့တယ်အလုံးလို့တော့အဲ့ဒီယူကျက်ဒီပါတီပြီးသွားတဲ့ခါမှာအစင်ကြီးတော့လာပဲအော်ဒီတော့ဒါပဲဆိုပြီးတော့ပထမရသူနည်းတော့မယ်အဲဒီရှဲကပါလဲဆိုတော့အေလိယားနဲ့တွားမယ်ဆိုရင်ဘာမှတော့ချင်းမကောင်းဘူးယော်ဒန်မြစ်မှာဆိုတာတရားနဲ့မဖြစ်တော့ဘူးဘယ်လိုတွားမလဲဆိုတော့အယံမြင်ချင်းတယ်အဲ့ဒါကြောင့်အယံစိတ်လို့ရှာတယ်အာမင်အမှုတိကိုငာမြင်ရတော့မယ်ဆိုတော့စိတ်လို့ရှာခြင်းနဲ့တွားလာနေတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ဒီမြားတကယ်ချိုးလို့ဘယ်လိုပေါ်လဲအမှုတိတွေမြင်ဖို့လုံးကသူ့ကိုယုံကြည်ခြင်းနဲ့သူ့ကိုကြည့်ပြီးတော့ခြေလှမ်းလှမ်းလို့ပါလို့ရှိတဲ့ဘုရားတွေဖြစ်တယ်အာမင်ဒါကလည်းရတဲ့တာထဲမှာလူအမှုတွေရှိလာတယ်ဒါပေမဲ့ကျွန်တော်ကနော်အခြေအနေကိုကြည့်ပြီးတော့ဒီတဲ့ခါမှာဟိုးနိုင်ငံခြားကတငယ်ချင်းတွေအမှုတွေရတဲ့အခြေအနေရှိတယ်ဘုရားတကယ်လို့ရှိတာငါဘာလို့မလဲဆိုတာရှိတာဆိုပြီးတော့ကျွန်တော်စောင့်ကြည့်နိုင်တဲ့ဘုရားပြင်ချင်ပါတယ်အာမင်အဲ့ဒါနဲ့ဂျော်ဒန်ပြည်လေရောက်တော့အဲ့ဒီဂျော်ဒန်ပြည်ကျွန်တော်ရှက်တာပါဂျော်ဒန်ပြည်ကအစ်ဒီလာတွေအခြေချင်းနေစခံရတဲ့ဂျော်ဒန်ပြည်ဖြစ်တယ်နော်ဟိုတခါမလာလေတလာပြီးတော့တခါလေဟိုရှိဘရဟိမလာလေဘာလို့မလာပြောလဲရေကတော့တခါလေတောက်ဆုပ်ပေးရတယ်ဟိုအချက်ကမှပုံနေရတယ်အောက်ကစဉ်လို့ပြောင်းလို့ဘာဖြစ်လို့ဘုရားကမိတ်ပေးတာအခုအေလိယားနဲ့အေလိရှေရောက်တယ်အေလိယားကရပါလေကောအေလိရှေဒီမှာအညာစိတ်ချတယ်ဘာညာစိတ်မလဲငါမြင်ချင်လိုက်တာဘာဖြစ်မလဲဘာနမိတ်ကဖြစ်မလဲငါတို့ကတခါလေပစ္စည်းတစ်ပိတ်ထဲမှာဟိုဘက်ကညာဘာမှမလာတော့ရေပေါ်မှာလမ်းရှောက်မလားအဲ့ဒီကတော့ရေပေါ်မှာလမ်းလျှောက်တဲ့သူရှိတယ်ဘူးယေရှုလည်းမလျှောက်သေးဘူးဆိုတော့လေအခုမှမရှိသေးဘူးရေပေါ်မှာလမ်းလျှောက်ရမှာတော့ကြောတော့မလားဘယ်လိုလုပ်လဲခါရဲမယ်ဟိုတခါရဲပြန်ရမှာဆိုတော့သူရစိတ်လို့ရှာတယ်အဲ့ဒါကြည့်အေလိယားကသူ့ဘုရင်ကိုညှို့တာတို့ဒီမှာပတ်ထားလို့ညှို့တာခါရဲမယ်ရှိုင်းလိုက်တဲ့ခါမှာဘာဖြစ်သွားလဲရေကလက်ချမ်းပွေသွားတယ်အေလိရှေရှောင်းတော့တယ်အဲ့ဒါပဲဟာလေလုယာပြောတယ်ဘုရားကြီးဖြစ်တယ်။ဟာလေလုယာ။အာမင်။မ
ငါသားဆောက်နေပါအချိန်တိုင်းတက်တက်ဆင်းနေရှိတယ်ဟာလေလုယာအရာခင်တို့ဒီချိန်မှာရအောင်အာမင်အဲ့ဒါအရင်ဒီချိန်အရင်စလို့ရှိတယ်ပူတော့လို့ပြောတာတင်းဒီရခဲတော့စုလောင်းနေတယ်ဒါပေမဲ့အခုတော့ပြောပြအင်းဒီချိန်ငါကိုခေါင်းကင်ဘုံကပြည်ပြည်ကသာတဲ့တော့တာတွေ့ရတယ်အခုအဆုံးဒီဘုံတိတ်မှပွေသွားတဲ့ချိန်တွေ့တယ်ဆိုရင်ဒီရခဲတော့အစတော်ဝိညာဉ်စုကျေစုကိုရမယ်။အာမင်။ဘယ်ကြည့်လဲ။ဘယ်ကြည့်ရင်လဲ။အဆုံးထိတည်ရင်အဆုံးထိတည်ချည်ရဲ့ဆိုရင်။တင်ဒီခနိုင်တဲ့ဆိုရင်ငါရဲ့ခေါ်ချင်းထဲမှာလိုက်လာတဲ့ဆိုရင်နမိတ်တဲ့ခနာပေးတတ်လိုက်လာမယ်။ဟာလေလုယာ။အဲ့ဒါနဲ့အေးရီရှဲဒီချိန်မှာဆောင်ပြီးတော့ခါရဲရဲ့နော်ပြင်ဆင်တော့မှာဖြစ်တယ်။ဒီနေ့ဘုရားကကြီးခေါ်ရဲဆိုကျွန်တော်ကပိုင်းပါလေပြင်ဆင်ချဖို့လိုတယ်။အာမင်။ထိုင်ဆောင်ပြီးလို့မရဘူး။အာမင်။ဒီစင်ချပါလို့ကိုတက်ပါတယ်အဲ့ဒါလည်းအင်းဒီရှာဆောင်အင်းဒီရကဟိုဘက်လဲလာတယ်ခါရင်းလဲဟိုဘက်ပဲလဲလဲအပေါ်တော့လည်းဘေးနားမှာတောင်းရပြီးတယ်အခုကြောက်တော့မှာစလို့ဟိုအလေးတော့နေရရင်ပြန်လို့ပါဒီကောလည်းသူ့ဘေးနားမှာတောင်းဆိုင်တယ်ဘာလို့သူ့မမြင်တဲ့ချိန်မှာပြောက်သွားရင်ဒီလိုထိလိုက်တာရှုံးသွားမှာစမ်းစမ်းပါအဆုံးထိလိုက်တယ်အဲ့ဒါလည်းကောင်းကင်ဘုံကခါရင်းတန်ချီချောလာပြီးတော့ကောင်းကင်ဘုံကမြင်းမြင်းကြီးရထားကောင်းကင်ဘုံမှာကြီးရမြင်းမြင်းနေပါလိမ့်ရှိတယ်เนาะအာမင်ရာလေးကိုဖတ်လိုက်ပါမြင်းချူစီးတဲ့ချင်းမြင်းနဲ့စီးတဲ့ချင်းရှိတယ်เนาะကောင်းကင်ဘုံမှာရှိတယ်ဇေရုဒီချိန်မှာမြင်းစီးပုံနဲ့ပုံစံနဲ့အိမ်ဘုရားဘုရားယေရှုခရစ်တော်နောက်လိုက်တဲ့အခါချီးကျက်လာကြတယ်ဟာဟာဟာကောင်းကင်ဘုံမှာဇေရုမြင်းနဲ့ယေရှုရဲ့နောက်မှာစီးဘုရုကဇေရုကလေးလာရအောင်ဖြစ်တယ်အာမင်တင်ပြရပါဦးအိမ်ရှင်အခါနဲ့အိမ်ဘုရားကိုခေါ်ပေါ်ရပါတယ်ခမအတန်ချီးထွက်ပါလိမ့်မယ်ခါရက်ကဒီတဘောကြောင့်အေဒီရှင်နဲ့အေလီယာကနော်ခွဲလိုက်တယ်အေဒီရှင်ဒရစ်ဝါတာဝေးဒရစ်ဝါတာကောင်းကင်ဘုံရဲ့တဘောကြောင့်ဒါပေမဲ့ဒီအေဒီရှင်ကလည်းဘယ်လိုပဲတွေ့မယ်ဘယ်လိုပဲနောက်ဂျွန်းချူချူသူကယူမဆိုင်ဘူးသူဂိမ်းဆိုင်တာကအေလီယာကဘယ်မှာလဲဆိုတော့တောက်လျှောက်ကြည့်နေတယ်ဟာလေလုယာငါရဲ့ကလေးတော်ကဘာရှိတယ်လဲဆိုတေချာလေးတောက်လျှောက်ကြည့်တဲ့အခါမှာဒီလိုပဲလည်းကယူမဆိုင်ဘယ်ထဲမှာကြောက်တယ်လည်းကယူမဆိုင်ဘူးတေချာလေးကြည့်တယ်အေးဒီရောက်ခါလေးချစ်ဆုံးသွားတော့ဘောလေးဒီစားကြည့်တဲ့ချင်းနောက်ဆုံးတော့ဘိုးတင်ကတွေ့တော့တယ်ချစ်အဲ့ဒါလည်းငါ့ကိုအဆုံးထိမြင်တယ်ဆိုပြီးနဆတော့ဝင်နေတယ်မြင်တယ်စားကြည့်ချစ်လို့ချစ်ဘာမှချက်ပါဘူးသူ့အင်ဂျီကိုခါရင်ဖုန်နေတယ်ချက်ပါဘူးဘာမှချက်မလို့ဟာကောင်းကင်ဘုံကချစ်တဲ့ခါကောင်းကင်ဘုံကလေအေးဒီရောက်သူ့ဘတ်တော့နပိုင်းပိုင်းပြီးတော့အဲနပိုင်းကချက်ပါနပိုင်းချက်ပါတော့လိုက်နပိုင်းချက်တော့ခါလေးမြင်းချင်းမရောက်ခင်တော့ခုံပြီးတော့ဖမ်းလိုက်ဟာမွေးလိုက်တာဆိုင်ကနေပါရင်မွေးလိုက်အဲ့တော့ဒီနေ့ခါဂျာဘာတဘောလည်းမသိဘူးနဆတော့ဆိုရင်သူကအင်ဂျင်နဲ့ထဲပို့ရပါတော့ဘတ်တော့ချက်လို့ဘာလေးပဲလည်းမသိဘူးဒါမှမဟုတ်ဘာပဲဖြစ်ဖြစ်ကျွန်တော်စုတောင်းတာအဆုံးပြည့်နေတယ်ဒါကြောင့်ဒီပုံမှာတော့ဘုရားကောင်းကြီးရှိတယ်အဲ့ဒါနဲ့သူအရင်စိတ်လို့ရှာတယ်ဟာလေလုယာဟာလေလုယာဘုရားတခင်ကကျွန်တော်အသက်ရှင်တော့တယ်ကျွန်တော်အလုပ်လုပ်ရတော့လို့ဆိုအရင်စိတ်လို့ရှာပြီးတော့ချစ်ချင်းပြန်လာတယ်ခုနလမ်းပန်းပြန်လာတယ်ယောဟန်မျက်နှာရောက်တဲ့အခါမှာယောဟန်ကသူကြည့်ပြီးတော့ယုံနေတယ်ဟာလေလုယာကျွန်တော်ဘုရားကိုစိတ်ခိုင်းတော့ဘုရားကမှသွားပြီဆိုရင်ပြန်လာရှိပါရဲ့လေဘာဖြစ်လာလဲရေးစရာပဲဖြစ်တယ်အာမင်အဲ့ဒီရေလုံးလုံးကြီးအောင်ကြတယ်နော်ငိုစရာတွေဖြစ်လာတယ်ဒါပေမဲ့ဒီငိုစရာတွေကရေစရာပြန်ဖြစ်သွားတယ်အာမင်ပိတ်ဆို့နေတဲ့ရေကြီးယောရန်ပြည့်ကြည့်နေတယ်တခါတည်းခုနအေးရလက်ထားအလွတ်ရတယ်ကွာဘယ်လိုရိုက်လဲဘယ်လိုရိုက်လဲဘယ်လိုဝေးပြီးတော့ဘယ်လိုရိုက်လဲအမှန်ချင်းဒီလိုရိုက်လဲဒီလိုရိုက်လဲဟိုဆုံးတဲ့ကရေကြီးတယ်အာရေကြီးတယ်ကျတဲ့ကောမာတော်လေရည်ရချချင်းပါတယ်နှချမ်းမပွဲဘူးမပွဲဘူးကျန်တာဘာလဲမပွဲဘူးအာမင်တခါတည်းကဘုလိုထဲမှာသွားတဲ့ကောသူများလို့သူလဲလို့ချင်တော့ပါတယ်ဘုလိုကမောက်ကမားနေဖြစ်ကုန်တာဒီကမှာစိတ်ကြလာပြီးလို့ရှိတယ်ဒါမှသူစိတ်ကြကြဘူးဟာလေလုယာဟာလေလုယာစိတ်ကြကြတဲ့ပြောလိုက်ပြီးသားလားလို့ပြောပါအာမင်စပ်ပြီးတော့ယုံကြည်ခြင်းရှိပါလို့ပြောပါအာမင်နောက်တစ်ခါသူ့ဘလုံးကိုယူပြီးတော့ဘယ်မှာလဲအိန္ဒိယဘုရားကိုရိုက်ရတဲ့ခါမှာ
ီကချစ်ချစ်ခွေးသွားတယ်အာမင်အဲ့ဒါနဲ့သာဆိုပြီးတော့လမ်းလျှောက်ပါတယ်ဒီလမ်းလျှောက်ပြီးတော့ဂျီနန်ရည်ကိုကာယူပြီးတော့ဘာမှလျှောက်ပါလမ်းလျှောက်ပါပြီးတော့ခုနကျွန်တော်ပြောတဲ့စာပေတယ်သူလည်းသူနေတဲ့ချိန်မှာသူကခန့်ချောခြင်းမဟုတ်ဘူးအာမင်ဘာဖြစ်လို့ဘုရားသခင်ချောတော့သူတွေပြီးတော့လူတိုင်းကိုရွေးနိုင်တော့ဘုရားခင်အသုံးပြုနိုင်တော့ဘုရားခင်ဆိုတာပေါ်လို့ယောနာကိုဘုရားခင်ဘာဖြစ်လို့ရွေးရလဲအကျန်းစိတ်သက်သက်လို့ဖြစ်စိတ်ကလည်းမကောက်ချစ်သူရံကုန်အားလုံးမိလာပြီးတော့ပြန်ချတော့ကောင်းကောင်းလေး praise the lord လို့ကြည့်ချင်တယ်ဘာဆက်ပြီးလို့လားသူကြည့်ချက်စကားပြောတယ်သူသူရဲ့အလုပ်ကမိလာပါတယ် praise the lord အဲ့ဒါနဲ့ပြန်လာပြန်လာလို့ရတယ်ဒီကမှာအေးလေးရကနမိ
十四股都给。那说那啥时候不要去买？你差不多了，你快点去买，买买买！我那三分的零股，那我们都赚到了，对不对？那十零股是那啥时候不要买？那三十股。啊，我朋友，那么你看那里一滴拉开一滴嘛，对不对？不冲你嘛，加不了。不冲肯定要加不了嘛。ยาได้ไม่โชคอาเมนผู้ชมนี่มันอันดูได้ใช่มั้ยเอลิเชฟมาแล้วเอลิเชฟอ่ะเนี่ยนะครับผมคันเนี่ยผู้มายีคนละชิ้นก้อนลงไปถ้ามางานี้ไปเลยยีคนละชิ้นก้อนลงไปผู้ชมนี่มันผู้ชมนี่มันโอเคๆครับอาเมนตะเบียนอบอบบาบูสุดแล้วครับคราวนี้ผู้ชมนี่มันยีได้ในจริงอ่ะเดี๋ยวกันนะเนาะบรรลุชื่อมาเลยดิบูชุบไอ้นั่นไงชื่อสมเดียวกันนี่ชิงคันเลยสิบ่บรรลุลามาเลยบูมูชุบอีตันสีมาวินามาโอ้บูมูชุบอีตันสีมาเย่หัวอีตันมาเลยไม่สอบอีกแล้วก็ยินดีบุกสิตาสุรอดิบรรลุมาเลยเรียกว่าวิสมุนมาพร้อมสมุนเลยปิ๊งเดือดเดือดเนี่ยชอบอะไรว้าแล้วทำโมเมนต์นะคนจริงจริงเลยครับปกติจะมาชมยาวกว่าเอลิเชสคุโรကိုယ်တော်ဘုရားကိုကျွန်တော်မှုပွေတော့အာမင်အာမင်အေးရှေကိုအမတ်တဲမဘုရားတဲ့ပိုင်းနိုင်ငံတပါးတိုင်းနိုင်ငံချစ်တော်ကြီးတာဖြစ်တယ်။ဤဒီလားတိုင်းနိုင်ငံပဲပေါ့တခြားသောတိုင်းနိုင်ငံကောင်ကသာဝရဘုရားကိုတည်ရတော့ဘုရားတင်ကတော့ပြုခဲ့တာဖြစ်တယ်။ဟာလေလုယ။ယနေ့ကျွန်တော်တို့လည်းသူကြီးတော်ဘုရားကိုခေါ်ထားတဲ့ဂန္ဓမှာသူစက်ကထားတဲ့ဆိုဘုရားတဲ့ကြီးကမြောက်များစွာတော့တဲ့ယေရှုကိုတွေ့ဖို့လို့ကမိတ်ဆွေနဲ့ကျွန်တော်ကအသုံးပြုဖို့ဖြစ်တယ်။ဟာလေလုယ။ဘုရားဘုရားကိုချီးမွမ်းမယ်။အာမင်နေရာအတိဆက်တော့နေရာအတိဆက်တော့အပိုင်ငယ်27အတူတူဖတ်မယ်နေရာအတိဆက်တော့အပိုင်ငယ27နောက်ဆုံးနေတာနော်ဆလုထာဆာဆောင်အတိဆက်တော့အောင်ရပါ့မယ်ကဲကျွန်တော်တော့ဒီလိုက်ဆုံးပြလိုက်ပါနော်ဤဒီလာလို့လို့ဒီလူတယောက်ကိုအကျိုးစင်တွင်မောဘတက်လာဒီကိုမြင်၍အလ္လာဟ်ကိုအေရီရှန်တင်ချိုင်းတွင်၌ချထားကြ၏ဒီတော်သူသည်အောက်တို့ရောက်၍အေရီရှန်ယူရုပ်ကိုချီတော်အခါအသက်ရှင်တဲ့တစ်ချင်းမတ်တပ်ချ၏အာမင်တတိတော်အခါအဲ့ဒီရှိတဲ့အခြေအနေတွေပါတယ်။တချို့လည်းတော့ကြောက်သွားပြီ။တချို့လည်းတင်းချိုင်းကောင်ကမြေတွေကပြန်ပြီးတော့နော်။ဟိုခွေးတွေရက်တာပါပါလည်းဟိုအလိုတွေပဲပေါ့။ဟိုကောင်ကနေပါအင်းစကယ်တင်တွေပေါ့လေ။အဲ့ဒါလည်းမဖြစ်လဲဆို။တနည်းအီးဒီလာလူတယောက်တွေပါတယ်။တွေသွားတဲ့ခါမှာမိဘတွေသူ့ရဲ့ဇီယာသမားတွေအားလုံးဆက်ပြီးတော့မိုးချတယ်။နောက်ပြီးတော့လာထားတယ်ပေါ့။ရုပ်တွေမညိုမြင့်တဲ့တင်းချိုင်းရဲ့မနန်းပုတ်ပြီးတဲ့နေရာကနေမောဘတ်တာကလိုက်တယ်။ဘာသာစရာဒီဒီလာကိုရေနပိုက်တယ်ရောက်လာတဲ့ခါမှာစစ်လိုက်ဖြစ်တဲ့ခါမှာဒီမှာခုနမူနေတဲ့သူကအာတားရင်နော်အိုးသူမေးရင်အကိုရင်လို့ပြောတယ်တကယ်ချင်းရင်အိုးပြောလာတဲ့သူဒီအားလုံးမူနေကြတဲ့သူကအဲ့ဒီစစ်သားရုပ်ရတဲ့ခါမှာဒီလူငါတို့တတ်ဖို့လာတယ်ဆိုပြီးတော့ဒီမသားကိုမဆိုင်တော့ဘူးမသားကတေတော့ပြီးဒီလူကိုဆက်ချက်ဖို့ငါတို့မသားမကြည့်မရင်ချင်းတယ်ဆိုပြီးတော့သူတို့ဆုံးပြတာပြီးတော့တခါတည်းပဲဆရာကအယုံနဲ့ပြောတယ်နော်ဒီချင်းတော့ဒါလည်းဟိုဗလည်းညီမညီမပြေးတဲ့သူကချစ်ချင်းတွေပေါ်လေခုနအမေငိုတဲ့ကိုလည်းဟာအရင်ကကြွဆူနေအမေလည်းဖြစ်ပေါ်လေတော့ကချစ်ချင်းတားရဖြစ်တယ်အောင်ချပြီးသွားတယ်ဟာလည်းချမ်းတဲ့လူရောက်ဝင်ချက်ပြေဟာလူရောက်ပြီးတော့ပဲမောင်းနေကြတယ်မောင်းနေတယ်လို့မကောင်းဘူးအဲ့ဆိုဒီနောက်ပြစ်ထားရမယ်ဆိုပြီးတော့အေးလေးရှဲကိုတကြွတဲ့နေရာမှာပြစ်ထားလိုက်တယ်ပြစ်လိုက်တဲ့ကောင်အဲ့ဒီအလောင်းကဟိုအောက်ထဲချလာတဲ့ခါကျတော့အေးလေးရှဲရဲ့အယူလေးနဲ့ချစ်တဲ့ကောင်ဘာဖြစ်လာလဲအသက်ပြန်ရှင်လာဖြစ်တယ်။ဟာလေလုယ။ဘုရားကိုကြွချီးမွမ်းမယ်။အာမင်။ဒီပေါ်ကနေဆိုတော့ကြာခဲ့ပြီဖြစ်တော့အေဒီရှေရဲ့အယူမတာရဲ့ခန္ဓာကိုယ်နဲ့ချီလာတဲ့ခါမှာအဲ့ဒီမတာပေါ်မှာတကူတရလာပြီးတော့ပြန်ချလာ။ချလိုက်တော့ချီလိုက်တော့ဘုမမမစစ်တပါလေကဘုရင်ကြောင့်လို့ခုန်တက်လာပြီးတော့ခါးကြည့်တယ်။သူ့ကိုတချို့ပြီးတော့ပြင်းတဲ့လူတွေကချီတဲ့ခါမှာရန်သူတွေတွေ့တယ်မတာချလာတယ်ပြီးတော့မှလက်ဆာ။ဝိညာဉ်တော့လက်ဆာတယ်ကြည့်တယ်။ဝိညာဉ်နဆာကျိုးပါလေမတာယူတကူရှိပါအာမင်ကျွန်တော်ဟာယေ
အဲဒီရွှေအယုတ်ကဲ့သို့ဖြစ်တယ်ဒါပေမဲ့ဘုရားသခင်ချီးကျူးတော်ကြောင်းဝိညာဉ်တော်ပေါ်လာတဲ့ကောင်ကျွန်တော်တို့ဟာအဲ့ဒီကောင်းချီးမင်္ဂလာဝိညာဉ်တော်ရဲ့ပိတ်တဲ့ချင်းကြောင်းနဆသောကောင်းချီးမင်္ဂလာကိုခံစားရတယ်လို့ဖြစ်တယ်ဟာလေလုယာလက်ခံပြပြချီးမင်္ဂလာအာမင်ဒါပေမဲ့ဒီမှာကတော့ချောက်ကပါတယ်မှာပါလို့လေကိုတော့ကျွန်တော်ကိုတုံ့ပြန်ပါဆက်ကချင်းလို့ပါအဆုံးနိုင်ပြည်ကြည့်ဖို့လို့ပါအဲ့ဒီပြည်ချီးတဲ့ဒီပေါ်မှာဘုရားရဲ့နမိတ်နဲ့ကချီးမားသောနမိတ်နဲ့ကပြင်ရအောင်ဖြစ်တယ်အာမင်ခဏလောက်ပါ